ိုပိုင်မြမရိုးရာလွန်ရာချောချိတ်ဒီဇိုင်းတွေချပီအသက်ရွယ်မရွေးဝတ်ဆင်နိုင်မယ်အယောင်အသွေးဒီဇိုင်းနဲ့ကာလာပေါင်းစပ်မှုတွေနဲ့ချောချော creation လာပါချောရှင်ပီထင်ပေါ်တဲ့ချိတ်ဒီဇိုင်းတွေနဲ့ fashion creation ကိုပေါင်းစပ်ရချောချော second luxury fashion